Okay တကယ်လို့ကျွန်တော်တို့ stem note မလေ့လာထားဘူးဆိုရင်တော့ဒီအောက်မှာကျွန်တော်ရေးထားပေးတဲ့1 E F G G C F E F G G F E E F G G C F E F G D အဲ့ဒါကိုတီးလို့ရပါတယ်เนาะအားလုံးမင်္ဂလာပါဒီနေ့ကျွန်တော်အားလုံးကိုမင်းတဲ့ချင်းကိုဖြစ်လို့ ਨੇ ဘယ်လိုမျိုးတီးလို့ရမလဲဆိုတာကို sharing ပေးသွားမှာဖြစ်ပါတယ်ပြီးသွားပြီဆိုရင်တကယ်လို့ပေါ့နော်ဒီဗီဒီယိုကြည့်နေတဲ့သူတွေအားလုံးကအခုမှဖြစ်လို့စတီးမယ်ဆိုရင်လည်းအဆင်ပြေအောင်ကျွန်တော် sharing ပေးသွားမှာဖြစ်ပါတယ်ကဲကျွန်တော်တို့စကြည့်ရအောင်နော်ကဲဒီတဲ့ချင်းကကျွန်တော်တို့ key နှစ်ခုနဲ့တီးလို့ရတယ်ပေါ့နော်ကျွန်တော် key နှစ်ခုစလုံး sharing ပေးမှာဖြစ်ပါတယ်ပထမ key က key C ဖြစ်ပါတယ်ပေါ့နော် C နောက်ထပ် key တစ်ခုကဘာ key လဲဆိုတော့ key F ပဲဖြစ်ပါတယ်ပေါ့နော် key F ဟုတ်ပြီပထမဆုံးအနေနဲ့ကျွန်တော် sharing ပေးမယ့် key ကတော့ key C ဖြစ်ပါတယ်เนาะ chord အကြောင်းအရင်ပြောမှာဖြစ်ပါတယ် chord ကကြတော့ကျွန်တော်ဘယ်ဖက်လက်ဆိုရင်ဒီလိုတီးလို့ရတယ်တစ်လုံးချင်းစီပေါ့နော် C chord ဆိုရင် C E G ပါတော့ C နဲ့ G ကိုင်လို့ရတယ်เนาะဒါမို့ C တစ်လုံးထဲကိုင်လို့ရတယ်ညာဖက်လက်ကိုကျွန်တော်ရေးထားပေးတဲ့အတိုင်းပဲ G ရယ် C ရယ် E ရယ်เนาะအဲ့လိုမျိုးတီးလို့ရတယ်ဘယ်ဖက်လက်ကို number 1 C ပြီးညာဖက်လက်ကို G C E ပြီး G ကိုဘယ်ဖက်လက်က4နဲ့ကင်ပြီးတော့ညာဖက်လက်က G B D အဲ့လိုကင်နေရတယ်เนาะ C chord ပြီး G chord A minor chord ဆိုရင်ဘယ်ဖက်လက်ကနံပါတ်3 on C ပြီးညာဖက်လက်က A C E ပြီး F ကဘယ်ဖက်လက်က F ကိုပဲကင်ညာဖက်လက်ကကျွန်တော်တို့ A C F ကင်မယ်ဒီလိုမျိုးပုံစံဖြစ်ပါတယ်เนาะပြီးသွားပြီဆိုရင် D minor ဆိုရင်ကျွန်တော်ဘယ်ဖက်လက် D ပဲကိုင်ညာဖက်လက် F A D အဲ့လိုမျိုးကိုင်နောက်ဒါဆိုရင် chord ရပြီ chord C chord G chord A minor chord F chord ပြီး D minor chord โอเคနော်ကဲပြီး intro ပေါ့နော် intro အပိုင်းကကျွန်တော်တို့ပို့ပြီးတော့အယုံဆိုင်ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့နည်းနည်းခက်တာပေါ့နော်အခုမှစတဲ့လူတွေအသက်ကဲ intro ကိုကျွန်တော်တို့ chord အပေါ်မှာရေးထားတဲ့ chord ကိုဒီလိုတီးမယ်ပြီးရင် F ဆိုရင်ဒီလိုနော် C ဆိုရင်1 2ပြီး F 1 2 1 2 1 2ဒီအိုင်းပဲတီးမယ်နော်ပြီးရင်အခုကျွန်တော်တို့ဒုတိယဘီတ်နဲ့စဝင်လာတာပေါ့နော်နားထောင်ကြည့်မယ် E F G G Cနော်ကဲညာဖက်လက်က1 B โอเคနော်2မှာ1 2 B F G G F E E B F G G C F E F G D โอเคတကယ်လို့ကျွန်တော်တို့ stem note မလေ့လာထားဘူးဆိုရင်တော့ဒီအောက်မှာကျွန်တော်ရေးထားပေးတဲ့1 E F G G C F E E F G G F E E E F G G C F E F G D အဲ့ဒါကိုတီးလို့ရပါတယ်เนาะကဲဒါဆိုပေါင်းတီးကြည့်မယ် chord ကိုဒီတိုင်းပဲကိုင်မယ်เนาะ C F G ဆိုလဲဒီလိုပဲเนาะ1 ข้อสาธิตแม่บินแต่เช่นโซแม่กับพาโลกาจีกนายาตันตัว
ဒါမှမဟုတ်မင်္ဂလေးတွေအမြင့်တန်အော်ဆိုလို့အဆင်ပြေပါတယ် key C နဲ့ဆိုရင်ပေါ့နော်ကဲနောက်ချက်တစ်ခု key F ကဲ key F ကကြတော့ကျွန်တော်နဲ့အဆင်ပြေတယ်ဟုတ်ပြီ key F ကကြတော့စနလို့ပဲเนาะဘယ်ဖက်လက်က F ဆိုရင် F เนาะ C ခေါ်ဆို C D minor ခေါ်ဆို D minor အဲ့လိုမျိုးကိုင်တာเนาะစနကျွန်တော် C ထဲမှာတီးတယ်လို့ပဲပြီးရင်ညာဖက်လက်က chord note ပေါ့เนาะ C F A okay F ပြီးရင် C ပြီးရင် D minor B minor ပြီးရင် G minor ကိုဒီလိုကိုင်တယ်နော်တကယ်လို့ကျွန်တော်တို့က chord တီးသွားပြီဆိုရင်အောက်က intro လည်းအတူတူပဲเนาะ intro ဆိုရင်ညာဘက်လက်ကိုဒီလိုတီးပြီးရင်เนาะ F chord ဆိုရင် F နဲ့ C နဲ့ပဲ power chord ပဲတုံးသွားမယ်เนาะပြီးရင် B flat ဆိုရင်လည်း B flat okay ဒီတိုင်းပဲ1 2 3 4အတိုင်းပဲသွားမယ်เนาะညာဘက်လက်ဆိုရင်1 A B C B flat တော့ကျွန်တော် B ပဲဆိုမယ်ဒါပေမဲ့တီးတဲ့အချိန်မှာ B flat တီးပါเนาะ1 A B C C F B A A B C C F A A A B C C F အဲ့လိုမျိုးเนาะနောက်တစ်ခါ1 A B C C F A B C C B A A A B C C F B A B C G အဲ့လိုမျိုးเนาะပေါင်းတီးမယ်1 bin chord ဝင်မယ်လောကကြီးခဏရတန်သွားလို့ပဲနာချင်တာမင်းနဲ့ဆိုတိုင်းလေအချီတွေပေါ်လိုက်မလို့အဲ့လိုမျိုးပုံစံမျိုးဖြစ်တယ်เนาะ chord ကကျွန်တော် C ပဲရေးထားပေးပါတယ်ပေါ့နော်တကယ်လို့ကျွန်တော်ပြောင်းပြီးတော့တီးချင်တယ်ဆိုရင် C ကနေ F ကိုပြောင်းတီးချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်နံပါတ်ရေးထားပေးတယ် chord နေရာမှာလေ chord နေရာမှာ1ဆိုရင် C ဆိုရင် C နေရာမှာ1နေရာမှာ F အစားထိုးရုံပဲเนาะ2မှာ G ဆိုတော့2နေရာမှာ C เนาะ key F ထဲမှာ C ဆိုတော့ C ရောအစားထိုးပေးလိုက်ရုံပဲပြီးရင်3ဆိုရင် D minor ကိုအစားထိုးရိုက်မယ်เนาะ A minor အစား D minor ကိုအစားထိုးမယ်F အစားကျွန်တော်တို့ B flat ကိုအစားထိုးမယ်ပြီးရင် D minor အစားကျွန်တော်တို့ G minor ကိုအစားထိုးပြီးတီးမယ်เนาะပြီးရင်တကယ်လို့ကျွန်တော်တို့တချင်းတီးသွားတာပေါ့เนาะအဲ့လိုမျိုးကျွန်တော်တို့အစအဆုံးတီးပြီးသွားပြီဆိုရင်ဘယ်လိုဆက်တီးလို့ရလဲဆိုတော့ solo လည်းဒီတိုင်းပဲဆက်လာတာဆက်လာတာပေါ့နော်ဒါကြောင့်မို့လို့အားလုံးတီးနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့အားလုံးနားမလည်တာတွေရှိတယ်မေးချင်တာတွေရှိတယ်ဆိုရင်ဒီဗီဒီယိုရဲ့ comment မှာမေးထားလို့ရပါတယ်ပြီးတော့အခြားသိချင်တာလေးတွေရှိတယ်ဆိုရင်လည်းဒီဗီဒီယိုရဲ့ comment အောက်မှာပဲမေးထားလို့ရပါတယ်တကယ်လို့ဒီဗီဒီယိုကအားလုံးအသက်အကျိုးရှိတယ်ဆိုရင်ဒီဗီဒီယိုကို share ပေးဖို့အားလုံးကိုတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ